အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကြော်ပြပြနေတာလေးကကျွန်တော်တို့ရဲ့မက်ဆန်ဂျာနေပြီးတော့ဖုန်းခေါ်လိုက်တာနဲ့ဒီတက်ဖက်လူရဲ့ဖုန်းထဲမှာရှိနေတဲ့ဒီအချက်လက်တွေကိုကျွန်တော်တို့လွယ်လွယ်ကူကူကြည့်လို့ရတဲ့နေလန်းလေးကိုကြော်ပြပြနေမှာပါဒါလေးကတော့ဒါကြောင့်ရည်ဒီမက်ဆန်ဂျာနေပြီးတော့ဖုန်းခေါ်ပြီးတော့ပေါ့နော်ဒါကိုရဲ့မိတ်ဆွေတို့မဟုတ်ကိုယ့်ရဲ့ချစ်သူရဲ့ဖုန်းပေါ့နော်သူတို့ဖုန်းကိုကျွန်တော်ကဒါမက်ဆန်ဂျာနေပြီးတော့ဖုန်းခေါ်ပြီးတော့သူတို့ရဲ့ဖုန်းထဲမှာရှိနေတဲ့ ဒါအချက်လက်တွေကိုကျွန်တော်ကြည့်လို့ရတဲ့နေရာလေးပဲဖြစ်ပါတယ်။โอเคဒီနေရာလေးကတော့ဒါတော်တော်များများတည်ပြီးသားပါနော်။ဒါမတည်သေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မြောက်ွေးခြင်းဖြစ်ပါတယ်။โอเคအဲ့တော့ဒါစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်နဲ့တူလိုက်ပြီးလေ့လာကြည့်လို့ရပါတယ်။ဒါမတည်သေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မြောက်ွေးခြင်းဖြစ်ပါတယ်နော်။โอเคဒါကျွန်တော်အရင်ဗီဒီယိုတစ်ခုမှာကြတော့ကျွန်တော်ဒီမက်ဆန်ဂျာနေပြီးတော့ဗီဒီယိုကောခေါ်ပြီးတော့ဗောနော်။ဗီဒီယိုကောနေစကားပြောနေရင်ကျွန်တော်ရုပ်ရှင်အတူတူကြည့်တာလေးပေါ့နော်။တစ်ချိန်နေအတူတူကြည့်တာလေး လောက်တဲ့နေလာလေးပေါ့เนาะဒါကြည့်တဲ့နေလာလေးကိုကျွန်တော်ဗီဒီယိုတင်ထားတာဖြစ်ပါတယ်ဟုတ်ဒီဗီဒီယိုမှာကျွန်တော်ဂျောင်းမက်ဆန်ဂျာဟာနေပြီးတော့ကျွန်တော်ဖုန်းခေါ်ပြီးတော့ဒီ default လူရဲ့ဖုန်းပေါ့เนาะကိုယ့်ရဲ့တငယ်ချင်းတောင်မဟုတ်ကိုယ့်ရဲ့ချစ်သူရဲ့ဖုန်းနဲ့မှာရှိနေတဲ့ကျွန်တော်ဒီအချက်လက်တွေကိုဒါကြည့်လို့ရရတဲ့နေလာလေးပဲဖြစ်ပါတယ်โอเคပထမအဦးဆုံးအနေနဲ့ကျွန်တော်ဒီမှာဘာမှကျွန်တော်ဘာလောက်ဆရာမလုပ်ပါဘူးเนาะဒါမက်ဆန်ဂျာတွေကနေပြီးတော့ကျွန်တော်ဒါဖုန်းခုံယုံပါပဲเนาะ โอเคเดี๋ยวဒီမှာဖုန်းခေါ်လိုက်မယ်ဒါဘယ်ဘက်ဖုန်းเนี่ยခေါ်ပါဘောเนาะဥပမာဆိုရင်ကျွန်တော်ဒီဒီဘက်ဖုန်းအနက်ကတော့ဒါကိုယ့်ရဲ့ချစ်သူပေါ့เนาะကိုယ့်ရဲ့တကယ်ချင်းဖုန်းပေါ့เนาะဥပမာဆိုရင်ဟိုဒီဘက်ကတော့ကိုယ့်ရဲ့ဖုန်းပေါ့เนาะဒါကြောင့်ဟိုကဖုန်းခေါ်လိုက်မယ်ပေါ့เนาะဥပမာဆိုရင်เดี๋ยวဒီမှာဖုန်းခေါ်လိုက်မယ်โอเคတော့ဘောเนาะโอเคဒါဆိုရင်ကျွန်တော်ဟိုကဒါဗီဒီယို call တဲ့ကျွန်တော်ခေါ်လို့ရတယ်ကကိုယ့်ဘက်ကတော့ပြိတ်ထားလို့ရတယ်ပေါ့เนาะကိုယ့်ဘက်ကပြိတ်ထားလို့ရတယ်โอเคအဲ့တော့ အဲဒီဘက်မှာရှိနေတဲ့ဒါကိုယ့်ရဲ့ချစ်သူရဲ့ဖုန်းကိုကျွန်တော်ကဘယ်လိုမျိုးကြည့်မလဲဒါကိုယ့်ဖုန်းနဲ့ရရှိနေတဲ့ဒါ data တွေကိုလည်းကျွန်တော်ကြည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်အပေါ်ဆွဲတင်လိုက်ပါเนาะအပေါ်ဆွဲတင်လိုက်ပြီဆိုရင်ကျွန်တော်ဒီအောက်မှာရှိနေတဲ့ကျွန်တော်ဒီမှာဒါပန်းရောင်လေးနေပေါ့နော်ဒီကျွန်တော်အရင်ဗီဒီယိုတစ်ခုမှာကြတော့ဒီမှာဒါတူခဲ့တာဆိုတော့ဒီမှာဒီဗီဒီယိုကြည့်တဲ့ ミリーပေါ့နော်ဒီအပေါ်မှာကြတော့ဒီအောက်ကကြတော့ကျွန်တော်ဒီမှာ share your screen ဆိုတော့ပိုင်းရောက်နေနေပေါ့နော်။ဒါ layer လေးထပ်နေတဲ့ account လေးကိုဒါသူ့ရဲ့ phone ထဲမှာနှိပ်ခိုင်းလိုက်ပေါ့နော်။ဒါဒီလိုပေါ်ဆွဲတင်လိုက်ပါ။ဒါအပေါ်ဆွဲတင်လိုက်ပြီဆိုတော့ねပေါ်လာနေပြီပေါ့နော်။ဒါဘယ် phone မှာပဲဖြစ်ဖြစ်ကျွန်တော်ဒီ messenger ထဲမှာပါပါတယ်နော်။ messenger ထဲမှာရှိပါတယ်။ Okay သူ့ကိုကျွန်တော်ဒီမှာနှိပ်လိုက်မယ်။ Okay ဒါနှိပ်လိုက်ပြီဆိုရင်ဒီဘက်မှာဆိုရင်တော့ဒါသူကဒီမှာခုစတင်မှာပေါ့နော်။ဒါကျွန်တော်ဒါ unicode ပေါ့နော်ဒီမြန်မာစာနဲ့ကျွန်တော်ထည့်ထားတာဖြစ်တဲ့အတွက်ကြောင့်မှာ โอเคဒီလိုပြီးသွားပြီဆိုရေကျွန်တော်ဒီမှာသူ့ကို home screen နဲ့ပြန်ဒီ home key လေးနဲ့ပြတ်ထွက်ခိုင်းလိုက်ပါဘောเนาะโอเคဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်ကြည်ပါဒီဖုန်းနဲ့မှာဟိုဒီဖုန်းရဲ့ screen ပေါ်နေပြီဘောเนาะဒီမှာဆိုရင်ကျွန်တော်ဒီမှာအလုံးလိုက်ပြီးကစားလို့ရပါတယ်အလုံးတွေ့ရမှာဖြစ်ပါတယ်เนาะဒါခုရဲ့ချစ်သူရဲ့ဖုန်းဆိုရင်လဲသူ့ကိုကျွန်တော်ဟိုအဲဒီလိုဒါ video call ขอပြီးတော့บ่เนาะดาตู้เยฟ้องของจองจี้โหล่ยาပါเด้อโอเคဒီမှာဆိုရင်အားလုံးကြောင်းကြี้လို့ရကြီးပေါ့เนาะဒါ Facebook တွေဆိုလဲ Facebook တွေဒီဘက်ဖုန်းထဲမှာကြောင်းအားလုံးပေါ်มาပေါ့เนาะကိုယ့်ရဖုန်းထဲမှာပေါ်နေပါလိတ်มั้ยကြည်ကြည်ပါเนาะဒါ ပေးဖုန်းလေးနေကြောင့်အဆင်ပြေပါရယ်နော်သူ့တို့ကြောင့်ဒါပြောင်းထွက်ချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာအပေါ်ကနေပြီးတော့ဆွဲချလိုက်ပြီပေါ့နော်အပေါ်နေဆွဲချလိုက်ပြီဆိုတော့ဒီမှာဆိုရင်ခုကျွန်တော်တို့ဒါပြောနေတာဒီကော့ပေါ့နော်โอเคဒီကော့မှာဒီအောက်မှာရှိနေတဲ့ကျွန်တော်ဒီမှာ stock sharing ဆိုတဲ့ဒီအနေရောင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါနော်โอเคဒါဆိုရင်ပြုတ်သွားပြီနော်ဒါဆိုပြုတ်သွားပြီဆိုရင်ကျွန်တော်ဒီမှာဒီခါပြန်ပြီးတော့ကျွန်တော်ပြပါမယ်နော်ပြန်ပြပါမယ် โอเคဒီတစ်ခါကျတော့ဒီထည့်မှရှိနေတဲ့ screen ကိုကျွန်တော်ဒီထည့်ကိုပြမယ်เนาะဒါအတူတူပါပဲเนาะကျွန်တော်တို့ messenger နေပြီးတော့ဖုန်းခေါ်ပြီးတော့ကြည့်တာအတူတူပါပဲအဲ့တော့ကြော်ဒီမှာဖုန်းခေါ်လိုက်မယ်โอเคဖုန်းပြန်လိုက်မယ်ဒါ video call เนี่ยကျွန်တော်ဖွင့်ခိုင်းလိုက်မယ်ပေါ့เนาะ video call ကိုဘက်ကမဖွင့်လည်းရတယ်ပြဿနာမရှိဘူးဒီမှာโอเค video call ကျွန်တော်ပိတ်လိုက်မယ်ပေါ့เนาะဒါဒီဘက်ကနေပြီးတော့ video call ပိတ်ထားလို့ရတယ် ကြောက်ပေးလိုက်မယ်ဆွတ်တင်လိုက်မယ်โอเคဆွတ်တင်လိုက်ပြီးတော့ကျွန်တော်ဒီဘက်မှာရှိနေတဲ့ဒီဘက်ဖုန်းကဒီအောက်မှာရှိနေတဲ့ဒါဒီပန်းရောက်လေးနေပေါ့နော်ခဏလுပဲ share your screen ဆိုလဲကောင်းနေကျွန်တော်တစ်ချက်ပြန်နှိပ်လိုက်မယ်เนาะဒီမှာဆိုရယ်စတန်ဒါ့ပေါ့နော်သူ့ပေါ်လာတယ်โอเคရပြီဆိုတော့ကျွန်တော်ဒီမှာ home key နဲ့ပြန်ထွက်လိုက်မယ်เนาะဒါဆိုရင်ဒါဒီဘက်ဖုန်းထဲမှာဒါပေါ်ໄວပေါ့နော်ဒီဘက်ဖုန်းထဲမှာဆိုရင်โอเคဒီဘက်ဖုန်းထဲမှာဒါ ဒီဖုန်းလေးကကစားတာကိုဒီဖုန်းနဲ့မှအလုံးဒါတွေ့ရမှာဖြစ်ပါလေနော်ဒီမှာဆိုရင်ကြည်ကြည်ပါဒါကို့ရဲ့ချစ်သူဖုန်းဆိုရင်လေကို့ရဲ့ချစ်သူပေါ့နော်ဒါသူ့ဘဇူဒီနဲ့စကားပြောတာလဲဆိုတာကိုကဒါကြည်ကျင်တယ်ဆိုရင်သူ့ကိုဒါမက်ဆေ့ချာနဲ့ဝင်ခိုင်းလို့ရရပေါ့နော်မက်ဆေ့ချာနဲ့ဝင်ပြာခိုင်းလို့ရတယ်ဒါဆိုသူ့ဘဇူဒီနဲ့စကားပြောတာလဲဆိုတာကျွန်တော်ကကြည်လို့ရတယ်ပေါ့နော် โอเคตัวน okay. ี้เราจองหัวด okay. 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 ีมาดาเปลี่ยนถั่วเฉินเลยส่วนเนาะจองหัวดีมาอโปก็นี่สวดชาพี่รอดีมาจองโอกอลีปอนเนาะดีออกมาชื่อนี่นะจองดีมาสตอแชร์ริงส่วนเลยกล่องนี้จะฉ่แหนบไปละยอมมาเวเนาะโอเคดาส่วนตัวก็ผုပ်ต่อไปเนาะโอเคจองพุ่งชาเลยมั้ยโอเคดีนี้แลนี่ก็ดาตลอดมะๆเลยตีพี่ดาบเนาะดาไม่ตีได้จองไอ้เมษรอยู่ตัวกูดีวูเลยอ่ะจองว่า ဒါမြောက်လာဖြစ်ပါရေနော်။ဒါဘဲဖုန်းမှာပဲဖြစ်ဖြစ်အဆင်ပြေပါတယ်။ဒါကိုယ့်ရဲ့ချက်သူတော့မဟုတ်ကိုယ့်ရဲ့တငယ်ချင်းနေနေပေါ့နော်။ဒါဒီလိုမျိုးဒီ screen ကို share လုပ်လောက်ပြီးတော့ကြည့်လို့ရပါတယ်။ကိုယ့်ရဲ့ချက်သူဆိုရင်လဲကိုယ့်ရဲ့ချက်သူရဲ့ဖုန်းပေါ့နော်။ဒီလို video ကိုခေါ်ပြီးတော့သူ့ကိုဂျုံကဟိုဒီလိုအပေါ်ဆွဲတင်ပြီးတော့ပေါ့နော်။ဒီ share your screen ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ခိုင်းလိုက်ပါနော်။နှိပ်ပြီးတော့သူ့ဖုန်းထဲမှာရှိနေတဲ့ ဒီအချက်လက်တွေကိုကိုကစစ်စစ်တို့ရားပဲနော်ကို့ရဲ့ချစ်သူဆိုရင်လဲโอเคအဲ့တော့ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီလောက်ပါပဲဒါအလုံးလည်းမသိသေးတဲ့ကျွန်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးရဲ့ကျွန်တော်ကဒါညှောက်ໄວဒါဖြစ်တဲ့အတွက်ကြောင့်မဟုတ်အလုံးလည်းအစဉ်ပြေလေးမယ်လို့ကျွန်မျှော်လင့်ပါတယ်အလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါကျွန်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နားမှာရှိနေတဲ့အနီရောင် Subscribe လေးနဲ့ပြီးသားမှာပေါ်လာမဲ့ခေါင်းလောင်းလေးကိုမနှိပ်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာ ထပ်ပြီးတော့လေကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအပိတ်ကြပါဦးလို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီရုံချိုးကျေးဇူးများကြီးတင်ပါတယ်အားလုံးအားလုံးပဲကိုစိတ်နှစ်ဖြာကြမ်းမာကြပါသည်ခင်ဗျာ